ကျောင်းကန်တစ်ခုမှာရောင်ခွဲထဏာကသူတို့ခွင့်ပြုချက်မပါဘဲအမျိုးသားတွေကိုပြောင်းပြီးသဘောတူလိုက်လို့တိုင်ပတ်နေကြပါတယ်။အဲ့ဒါကြောင့်ပရိုဂရမ်တယောက်ဖြစ်တဲ့ကိုဘူးကသူ့လုပ်ပေးမယ်ဆိုပြီးအချိန်လုံးလောက်မရှိပေမဲ့အချိန်မီရောင်းအကျိုးစားပေးနေပါတယ်။ကိုဘူးကစေယုတ်တွေကိုအသေးစိတ်တဲ့အတာခုကြီးစားဆိုပေမဲ့ဆနာကအလုပ်ကိုလည်းအချိန်မီရောင်းလုပ်ပေးနိုင်ခဲ့လို့တခြားလူတွေကရှိ
ိုက်ခိုက်တာခံရလို့ညင်းနေရှောကောင်ကစော်နဲ့ပိုးတော်တို့ကအကောင်ကြီးကိုတီးနေတော့နောက်တစ်ကောင်ကရောက်လာပြီးလှဲတဲ့ကလေးကိုစားဖို့လုပ်နေပါတယ်အဲ့အချိန်တော်ရက်ကမီလုံးနဲ့အကောင်ကြီးကိုလှမ်းပြလိုက်ပြီးပြစ်လိုက်တဲ့သူတွေကတော့ကိုဘူးအရန်ကြိုက်တဲ့စေုပ်တွေဖြစ်နေပါတယ်စေုပ်မောင်းနေသူကစော်လေးရဲ့ယောက်ျားဒီကလေးရဲ့အဖေဖြစ်ပြီးအကောင်နဲ့တိုက်ခိုက်ကဓာတ်နဲ့ထိုးပြီးပွဲသိမ်းပေးလိုက်ပါတယ်သူတို့ရောက်လာတာကအကောင်ကြီးကိုတိုက်ခိုက်နေတဲ့တရင်ကြလို့လမ်းညုံသွားတာနဲ့ဝင်ကူလာပါကလေးကစေုပ်တွေကိုအရန်ကြိုက်နေပြီးအက်ကလေးကဒီကဘာမှာပြန်ဝင်စားတဲ့ကိုဘူးဖြစ်ကစေုပ်မောင်းနေသူဖြစ်ဖို့ကသူ့ရဲ့ရည်မှန်းချက်ဖြစ်လာပါတယ်စေုပ်မောင်းနေသူဖြစ်ဖို့အတွက်မော်ပညာတွေဓာတ်ပညာတွေသင်ဖို့လိုတာကြောင့်စူးစမ်းလေ့လာနေပြီးကလေးရဲ့အများစုအတွက်ခက်ခဲလာတဲ့လေ့ကျင့်ရည်တွေကသူ့အတွက်တော့လေကူနေခဲ့ပါတယ်သူ့ကိုသူလေ့ကျင့်ရည်ထဲမှာပဲနှိမ့်မြုပ်ထားပြီးသူတင်သမျှအရာအလုံးကစေုပ်မောင်းနေသူဖြစ်ဖို့အတွက်နီးကပ်လာပါပြီမော်ပညာရဲ့အလုံးလုံးပုံကလည်းပရိုဂရမ်နဲ့တူပြီးမျက်စိတမိတ်အတွင်မှာ၃နှစ်တာကာလကကုန်ဆုံးသွားခဲ့ပါတယ်အာယုံမတက်ခင်ကလေးနှစ်ယောက်ခေါင်းမိုးပေါ်တိုင်ရင်တယောက်ကချော်ကြသွားတာကိုကိုဘူးကတွေးလိုက်လို့ကယ်လိုက်ရင်ဘဝကိုအတူတူဖြတ်သန်းမဲ့တငယ်ချင်းတွေနဲ့ပထမဆုံးတွေ့ဆုံခဲ့ရပါတယ်ကိုဘူးသုံးခဲ့တဲ့မော်ပညာကိုလည်းနှစ်ယောက်လုံးကသင်ခိုင်းနေပြီးမနက်ဖြန်ဒီနေရာမှာပဲအာယုံမတက်ခင်ပြန်တွေ့မယ်လို့ချိန်သားကြပါတယ်ကိုဘူးရဲ့မျိုးကစေယုံမောင်းနေသူတွေကိုမွေးထုတ်ပေးဖို့အကြောင်းရင်းတစ်ခုတည်းအတွက်တရှိနေတာပါကိုဘူးကစေယုံမောင်းနေသူဖြစ်လာဖို့အတွက်စေယုံမောင်းနေသူကြောင့်တက်ရတော့မှာပဲဖြစ်ပါတယ်စာသင်ခန်းထဲမှာတော့ကိုဘူးတယောက်စေယုံမောင်းနေသူဖြစ်ဖို့အတွက်တက်ကြွနေပါတယ်သူကမောင်းနေသူမြင်မြင်ဖြစ်ချင်တယ်ပြောတော့ဆရာကအခြေခံအကျဆုံးအဓိကချက်ဖြစ်တဲ့အရက်ပုနေတယ်ပြောလိုက်လို့စိတ်သက်တွေအောက်ဆုံးကိုကြားကုန်ပါတယ်အဲ့ဒါကြောင့်မြင်မြင်ကြီးလာရမယ်ပြောနေတော့မမဲကဒီလိုကချစ်ဖို့ကောင်းလို့ဒီလိုပဲအမြဲနေပါလို့ပြောတာကြောင့်အကြံတစ်ခုရသွားပါတယ်အဲ့ဒါကတော့သူ့ရဲ့ကိုယ်ပိုင်စေယုတ်ကိုလုံးပါပါသူ့ရဲ့စေယုတ်ကိုအကောင်းဆုံးဖြစ်အောင်ဘလို့ပညာလုံးမယ်ပြောနေတော့ဘီနာကလည်းအနိုင်ကျင့်နေတဲ့ကလေးတို့ကဖြတ်သွားပါတယ်အနိုင်ကျင့်ခံရတဲ့မောင်နီကိုဘာဖြစ်တာလဲမေးတော့သူကနှိမ့်လို့ဆိုပြီးအနိုင်ကျင့်ခံရကြောင်းနဲ့သူ့ရဲ့ပထမဆုံးလာစားနယ်ဝယ်ထားတဲ့တူကိုယူသွားလို့ပြန်ယူမယ်အကြောင်းပြောပြပြီးလိုက်ဖို့အလို့ကိုဘူးကတားကဒီကြောင့်မှမင်းကဘာလာတင်တာလဲလို့မေးလိုက်ပါတယ်သူ့မိသားစုကထုတ်လို့သူမျိုးဖြစ်တယ်ပြောပြတော့စေယုတ်နဲ့ပတ်သက်တဲ့သူတိုင်းကိုလေးစားကြောင်းပြောပြပြီးကူညီဖို့ဆုံးဖြတ်လိုက်ပါတယ်ကိုဘူးတို့၃ယောက်ပေါင်းပြီးမောင်နီကိုလူသွားတဲ့ကောင်နီစီကိုမှော်နဲ့ပြစ်လိုက်လို့သူလည်းတူတူကိုပြန်ရသွားပြီးဒီမော်ကအစင်းမြင့်လို့မင်းတို့ကဘသူတွေလဲဘလို့တင်တာလဲလို့မေးလိုက်ပါတယ်မောင်နီကသူ့ရဲ့နေရာကိုခေါ်သွားကဒီမော်ကကိုဘူးတင်ပေးထားတဲ့ဆိုတာကိုလည်းသိလိုက်ရပါတယ်ကိုဘူးကဗုဒ္ဓတာတွေကိုနေ့စဉ်လေ့လာထားပြီးအခုသုံးနေတဲ့မော်တို့က၃00ခတ်လို့တနတ်ပုံစံဒုတ်တဲ့တစ်ခုကိုဆွဲပြလိုက်ပါတယ်ဒီပုံကဓာတ်ပုံစံကိုအတူယူပြီးရန်သူကိုမီးမော်နဲ့အနိုင်တိုက်ယူနိုင်တဲ့ဒီဇိုင်းလို့ရှင်းပြနေတော့ဘိုးတော်တပွေရောက်လာကကိုဘူးရဲ့ပုံချောင်းကိုသဘောကျနေပါတယ်ကိုဘူးကလည်းဘလို့လောရမယ်ဆိုတာကိုပြောပြပြီးသူ့အတွက်တစ်ခုလုပ်ခိုင်းလိုက်တယ်နောက်နေ့မှာတော့ကျောင်းမှာကလေးတွေလေ့ကျင့်ရင်းဆင်းနေကြတော့ကိုဘူးကဒီနေ့ကျောင်းစာအောက်တဲ့နောက်ဆုံးအခန်းကဟာကိုလုံးပြနိုင်ရင်မော်ပညာအခြေခံတက်မြောက်ဘူးလို့ယူဆလို့ရပြီမှလားလို့မေးလိုက်ပါတယ်ဆရာတွေကပေါက်ကရတွေထပ်ပြောနေပြန်ပြီလားမေးတော့ကိုဘူးကသူတင်ကျင်တဲ့တခြားသင်ခန်းစာတွေရှိနေသေးလို့ပါလို့ပြန်ဖြေပါတယ်ကျောင်းရဲ့မြေဖြစ်တဲ့ဆိုတိုင်းတည်တံမတင်မေးနိုင်ဘူးလို့ပြောပြပြီးလက်တွေ့လုပ်ခိုင်းလိုက်ပါတယ်ကိုဘူးလည်းသူ့ရဲ့မော်တော်အသစ်နဲ့မီးတွေကိုထုတ်ကပြက်မက်တွေကိုဖြတ်စီလိုက်ပြီးနောက်တဲ့မော်တစ်ခုနဲ့ထပ်ဖြတ်စီလိုက်လို့ဆရာတွေမျက်လုံးပြုတ်ကုန်ပါတယ်အစင်းမြင့်မော်ကိုအသုံးပြုနိုင်လို့ချက်ချင်းအလဲတန်းဆင့်ကိုရောက်သွားတဲ့ကိုဘူးရဲ့တရင်ကအဲ့နေ့အပြီးမှာပဲတကြောင်လုံးကိုပြန်သွားခဲ့ပါတယ်ဒါကကဘာကြီးကိုပြောင်းလဲမဲ့ကိုဘူးရဲ့ပထမဆုံးခြေလှမ်းဖြစ်တဲ့ဆိုတာကိုတော့ဘယ်သူမှမသိကြပါဘူးသုံးနှစ်ကြာပြီးနောက်မှာတော့ကိုဘူးနဲ့မောင်နီစေယုတ်တွေကိုချောင်းကြည့်နေရင်စေယုတ်ရဲ့နှလုံးသားအကြောင်းကိုပြောနေကြတာဒါကနိုင်ငံတော်ရဲ့လိုအပ်ချက်ဖြစ်လို့ဘယ်လိုလုပ်ရလဲဘယ်သူမှမသိကြပါဘူးပထမဆုံးစေယုတ်ပေါ်လာတဲ့ကဆိုရင်နှစ်တရာလောက်ရှိပြီးအထဲကဘာမှမတိုးတက်တော့တာပါအခုသုံးနေတဲ့ဟာတွေကလည်းလွန်ခဲ့တဲ့နှစ်300ကဟာတွေဖြစ်ပါတယ်ဒါပေမဲ့ကိုဘူးကတော့သူ့ရဲ့စေယုတ်ကိုရောင်းအောင်လုပ်မှဖြစ်ပြီးမမဲတို့ကလည်းအကြောင်းကစီစဉ်ပေးရဲ့လက်တွေကွင်းစင်ရတော့မှမူလာခေါ်ပါတယ်ရေးချင်ရင်မှအထက်တန်းအကြောင်းသားတွေနဲ့အလဲတန်းအကြောင်းသားတွေပါဝင်ပြီးအကောင့်သေးစားတွေရှိတဲ့တောကိုဥတီထွက်လာပါတယ်ညခင်းမှာတော့စားတော့နေတော့မောင်မဲရဲ့အမအကြောင်းသားကောင်စီဥက္ကရာရောက်လာပါတယ်သူတို့ကဖေးတူအမဲကွဲတွေဖြစ်ကြကကိုဘူးကိုဘာလို့အလဲတန်းကိုအမြင်မြန်တက်ရှင်တာလဲစေယုတ်တွေနဲ့ဘာလို့ရှင်လို့လဲမေးတော့ဘလို့ပြောရမလဲမသိဘူးလို့ပြန်ပြလိုက်ပါတယ်မင်းကနည်းနည်းထူးဆန်းသားလို့ပြောကသူတို့တတိယနှစ်တည်းအတွက်ညလေးချင်းငန်ရှိလို့နောက်မှစကားကောင်းကောင်းပြောမယ်ဆိုပြီးထွက်သွားပါတယ်မောင်မဲကလည်းဒီကိစ္စအတွက်ကိုတောင်းမယ်ကြောင်းနဲ့သူ့မိသားစုအကြောင်းကိုပြောပြပြီးသူတို့နှစ်ယောက်ကတိတ်မနေအကြောင်းကိုပြောပြလိုက်ပါတယ်ကိုဘူးကလည်းအဲ့ဒါကြောင့်ညသွားလို့ကြံမယ်လို့နေလို့တားနေရပြီးတငယ်ချင်းတွေတော့ကရောက်ရင်ကိုညီဖို့ဘယ်တော့မှညင်မှာမဟုတ်ဘူးဆိုတာကြောင့်တငယ်ချင်းတွေကကျေးဇူးတင်နေကြပါတယ်ကိုဘူးစေယုတ်စီကိုရောက်လာပြီးကြည့်နေတော့ကိုဘူးရောက်လာကအထဲကိုဝန်ကိုင်းလို့အရန်ကိုပြောနေပါတယ်ညမှာတော်တဲ့ကအကောင်နေအများကြီးကတတိယနှစ်တည်းညလေးချင်းကမှာတိုက်ခိုက်ခံရတဲ့ကြားလို့ပထမနှစ်နဲ့ဒုတိယနှစ်တွေကိုချက်ချင်းထွက်ခါဖို့ပြောနေကြပြီးစေယုတ်မောင်းနေသူတွေကလည်းကျန်တဲ့သူတွေကိုကာကွယ်ဖို့လုပ်နေကြပါတယ်မောင်မဲကသူ့အမကိုစိတ်ပူနေလို့ကိုဘူးတို့ကလည်းတွားကူညီလိုက်ကြတယ်မောင်မဲတို့ကလည်းကူတိုက်ပေးကြပြီးနောက်စေယုတ်တွေရောက်လာပြီးရှယ်တီးကြပါတယ်ကိုဘူးကတော့ဒီပြစ်စင်ကိုတခုခုမှားနေပြီလို့ထင်နေပါတယ်တစ်ဖက်မှာလည်းမျိုးကပြက်စီနေကစေယုတ်တွေလည်းမှောက်နေပြီးအဲ့လိုဖြစ်အောင်လုပ်တာကဒီကောင်ကြီးဖြစ်ပါတယ်